တမလို့တရင်မဲ့ပြန်ကြရေးအဖွဲ့ဒီတရင်မှန်နေကိုအချိန်နဲ့တပိညီပြီးသူတိပိဖို့လိုပါတယ်အခုတော့မြေပြင်မှာမကဝေးရင်မှာပါဟောအွန်လိုင်းတိုက်ပွဲမှာဟောတမလို့ဘက်ကရှုံးနေတယ်ယောယောဟေးယောအလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့ January 9ရက်နေ့မနေ့တတိယကိုကျွန်တော်ကလူရင်းတူနဲ့တင်ဆက်တော့မှာဖြစ်ပါတယ်ဒီနေ့တော့သတင်းတွေများပါတယ်။နောက်မှဗီဒီယိုလေးတွေကြည့်ရမှာဖြစ်ပါတယ်နော်။ကဲဆက်ကြရအောင်။စကိုင်းတိုင်းခင်ဦးမှာပြည်သူတွေရဲ့စပါရိတ်မလုတ်လုတ်နေတဲ့ပြိုဆိုးထီးများဘုံကျဲတိတ်ခိတ်ခံရလို့၄ဦးတေဆုံးပြီး၆ဦးတန်ရရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့သတင်း။နောက်သတင်းပကူတိုင်းပင်နွန်ကုန်းမြုပ်နယ်ထင်းတော်ရွာမှာတဆွေထားတဲ့စကားဆက်တက်များကိုတိုက်ခိုက်ခေရာလက်နက်ခေရာများတင်းစီရရှိတယ်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းဒိုလန်ရဲ့အဖွဲ့တွေတင်းထားတဲ့မြုပ်ရွာတွေကိုအမေပုံချင်းမင်းလို့စစ်ကောင်စီကကြွေးကြော်ပါတယ်။မရှက်ကြဘူးလားမသိဘူးနော်စစ်စရာကြီးနောက်တင်းပကူတိုင်းအောက်ဖူမြုပ်မှာအကြမ်းဖက်စစ်သားတွေကူတိုင်းဥဆောင်ပြောက်လောက်တဲ့လောင်ကစားဝိုင်းကိုဒိုလန်ရဲ့တပ်ဖွဲ့တွေဝင်ရောက်စီးနှင်ပြိုဆိုထီခေါင်းဆောင်အပါအဝင်ပြိုလေးဦးနဲ့စစ်သားတဦးတည်ဆုံးသည်ဟုသိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းရှမ်းမြောက်ကကွက်ခံပြိုဟာကုန်းနဲ့တင်းကြီးစကခ16နောက်တန်းဌာန6တွေကို TNL ကတင်ပရရှိတယ်ဟုသိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းစကိုင်းတိုင်းဆာလင်ကြီးမြုံနဲ့ဝန်ပေါင်ကုမ္ပဏီဆောင်စစ်သားများကိုတိုက်ခိုက်ကစစ်ခွေတဦးတည်ဆုံးသည်ဟုသိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းပကူတိုင်းဖြုံမြုံနယ်တွင်စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ကစစ်ခွေ3ဦးတေဆုံးပြီးပကူလှုပ်ရှားစခန်းမှစခန်းမှုအပါအဝင်3ဦးအပြင်အထံတန်းရရရှိတယ်ဟုသိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းမကွေတိုင်းရေချူမြုံနယ်ရှင်းမတောင်ပေါ်တောက်ရိုက်ခါပုပြီးပြန်လာတော့စစ်ကောင်စီတပ်သားများကိုတိုက်ခိုက်က2ဦးအပြင်အထံတန်းရရရှိတယ်ဟုသိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းချင်းပြည်နယ်ပလဲဝါမြို့နယ်မီးဝမြို့ဟာကုန်းနဲ့ရံပေမြို့ပေါ်တွင်တိတ်ပွေးဖြစ်ပြီးစစ်ကောင်စီတပ်ကစစ်တွေမြို့အနီးဘက်ဝန်းကျင်စီပြည်သူ90ကျော်ကိုဖမ်းဆီးတယ်လို့သိရှိရပါတယ်။ခွေးမသားတွေနောက်တင်းချင်းပြည်နယ်မြို့ပိုင်းလာရှုမြို့နယ်မိုင်းရော်ကျေးရွာတွင်တိတ်ပွေးမရှိဘဲစစ်တပ်ကလေကြောင်းမှပေါ်900ဘုံကျဲတိုက်ခိုက်မှုကြောင့်ပြည်သူ၄ဦးသေဆုံးပြီးနေအိမ်အလုံး20ပျက်စီးတယ်ဟုသိရှိရပါတယ်။လူမဆိုင်မှုဒီကောင်တွေခွေးမသားတွေနောက်တင်းစကိုင်းတိုင်းဝန်သူမြုံနယ်ငားမိုင်တွင်စစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်ထားသောပြည်သူ19ဦးအလောင်းတွေ့ရှိတယ်လို့သိရှိရပါတယ်။ဒီခွေးဝေးစားတွေကတူတော့အလှည့်ရောက်လာလိမ့်မယ်။နောက်တင်းမန္တလေးတိုင်းငန်းစွန်းနယ်မင်းချမြုံနယ်တွင်စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ကစစ်ခွေးလေးဦးတည်ဆုံးသည်ဟုသိရပါတယ်။ကောင်းလိုက်တဲ့တင်းကျွန်တော်ရီလောက်ကိုရက်နဲ့မနေ့ပိုင်းသတင်းကတော့ဒီလောက်ပါပဲ။ကဲကျွန်တော်တို့အခုကြည့်မယ့်ဗီဒီယိုကတော့ကျွန်တော်ခုနပြောထားတဲ့သတင်းတွေထဲမှာပကူတိုင်းစစ်ကောင်စီဖေးဝိုင်းမှာမြို့ဆိုတီလေးဦးနဲ့စစ်ခွေးတကောင်တည်ဆုံးတဲ့နေရာမှာ PDF တွေကကြိုကူဖုန်းကိုယူပြီးမှစစ်ခွေးတွေနဲ့စကားပြောတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်။ဒါဆိုတစ်ချက်လုံးတော့တောင်းကြည့်ကျော်ကိုမရှိဘူးကျော်ကိုမရှိတော့ဘူးဆရာမဆရာဘာဟုတ်ကြတာပေါ့ဆရာဘာဒီကုမလေးဗီဒီယိုဒရင်းဗီဒီယိုကလိုရီလေးလေဟင်ကျွန်တော်တို့ဟိုတိုင်းညာဟိုအတင်းဝင်ပြတာဒီမှာတိုင်းညာဆိုရင်ကျွန်တော်အိမ်ထဲမှာဖဲဖဲကသားနာအဲ့ဒါကိုအတင်းဝင်ပြတာလူများတယ်30-40တောင်ရှိမှတဲ့နဲ့ဟုတ်ကျွန်တော်တို့အဲ့အဲ့ဒါနဲ့ကျွန်တော်ကတော့ဒီဘုံကိုယူပြီးအတင်းနောက်ကိုခုံးချလိုက်ရတယ်၆ဘက်ကိုကြာပါလားဟာလို့မဟာရီတချီလေးကျွန်တော်အဲ့ဒီဘယ်မှာဝင်ပြတာဟုတ်လားဟုတ်ကဲ့ရွာထဲကိုဝင်ပြတာအင်းဘယ်နှစ်ယောက်လဲအဲလေးလေးလေးတယ်လေးတယ်လောက်တော့ထင်မှကြည့်မှတင်တယ်ကမ္ဘာကြီးကာ90တန်ရောကြားတယ်ဟေးဒါဆိုတော့အဲ့လိုနေအောင်မမီးဘောလားမင်းမင်းမိတို့လောက်ပေါ်နေတာကိုတော့အမရက်ပြရတဲ့ဆရာကြီးဟာအေးဆရာတို့ကျောင်းတော့မရှိတော့ပေါ့ဟုတ်လားအဲသူကတော့ကြမ်းခါရကျွန်တော်လည်းဖုန်းယူသွားပြည်တိပါတဲ့ဟာအကုန်ယူပြီးကျွန်တော်တုတ်လာတာပဲပြည်တိအပေါ်မှာတော့စူးညံတာပဲလောက်သွားတာအေးအေးအော်ကျွန်တော်လာခေါ်ပါဦးအဲ့ဆိုတော့ကောင်လေးပါတော့တော့မှာကုဆွန်တော့
ကဲအခုကျွန်တော်တို့ကြည့်မယ့်ဗီဒီယိုကတော့နေပြီးတော့ PDF တွေဖြစ်ပါတယ်เนาะတစ်ချက်တော့ကြည့်ချက်ပါအောင်ဘာလို့နေလဲဘာလို့နေလဲနေကျင်နေနေကျင်နေနေပြီးတော့ PDF တိုင်တစ်ခုဖြစ်တယ်တိုင်ရှေ့ရလျာဆိုလို့ရှိရင်လေနေပြီးတော့ဝိုင်းဝန်းဖိတ်ဆိုပြီးတော့စစ်ကောင်စီတပ်တွေနဲ့ပြင်းထန်တဲ့မရှင်တွေပြင်းထန်တဲ့တိုက်ပွဲတွေကိုကျွန်တော်တို့ဆက်လက်ပေါ်ဆောင်ရရှိတယ်။ယခုလက်ရှိအချိန်မှာလည်းမဟာမိတ်တပ်ပေါင်းစုတွေနဲ့ကျွန်တော်တို့တိုင်ရင်ရှေ့ရလျာလည်းလှုပ်ရှားစစ်ကြောင်းတွေလှုပ်ရှားသွားလာမှုတွေနဲ့ဒီစစ်ကောင်စီတပ်တွေကိုကျွန်တော်တို့ပြင်းထန်စွာတိုက်ပွဲဝင်နေတယ်ရှိပါပြီးတော့ဟာကျွန်တော်တို့အားလုံးရဲ့စုံမက်ဖြစ်လာမယ်ဆိုတဲ့ရည်မှန်းချက်အရနေပြီးတော့ဥတီတဲ့ Mission 804လို့အမည်ရတဲ့ project တစ်ခုကိုကျွန်တော်တို့စတင်အကောင်အထည်ဖော်နေပါပြီ။ကျမတို့ရဲ့ကမာဂျီနဲ့မေစုပါဝင်မတရားဖန်တီးခံလာရတဲ့နိုင်ငံကောင်းတော်ပြီးနိုင်ငံဝင်တန်းပြီးလွားတိန့်ချောင်းရင်းနဲ့ခက်ခဲတဲ့ကြားထဲမှာအန်တူရင်ဆိုင်နေရတဲ့ CDN ဝန်ထမ်းတွေ CDN ကျောင်းသားကျောင်းသူတွေတော်လာရေးကာလမှာကိုလဲအင်္ကာတွေအသက်တွေပေးဆက်လိုက်ရတဲ့ရဲဘော်ကြီးတို့ဒီလိုအာဏာကိုဒီလိုလက်ထဲကိုပြန်ထည့်နိုင်ဖို့နေပြည်တော်ရဲ့နမ်းမာကြီးတွေမှာအောင်ပွဲနဲ့အင်ပြန်လာမဲ့ကျွန်တော်တို့ရဲ့တောစင်ရိုင်းနေတဲ့အတူဒီ project မှာပူးပေါင်းပါဝင်ပေးကြဖို့မိဘပြည်သူများကိုအထူးမြတ်တာရက်ခံတောင်းဆိုလိုပါတယ်အားလုံးအားလုံးရဲ့ဆောင်ရနေပြည်တော်မှာပြည့်ရတယ်ဒီလိုလာဒီလိုလက်ထဲပြန်လေးဖို့အတွက်နေပြည်တော်ဆုံးကိုမင်းရှင်အေယုဘိုးရဲ့တောစင်ရိုင်းနေโย่ก็ล่ะยาไม่ได้กันดีอ่ะรอกูกัดตะตาบาเปล่าล่ะฉันเอาหน้าท้องจิบอ๋องซิงโกราแล้วอมลาบาโกกันปิญเนี่ยตักกล้วยปี้ไล่บิงั้นเราพ่นไหนบิไปมาสะตาแล้วชุ้งไล่บิงั้นเราโกกันยะตายอะคู่มาเอเอซิซิเนี่ยบาเปียวๆชุ้งๆเนี่ยอะคู่วันดาล่ะบิงั้นเราบลูเปียวมาเลยมีมานางาเยပါဖွဲ့ဖြစ်ဖြစ်ဖြစ်ငါတို့ကိုကန်နိုင်တဲ့လူနဲ့မရတော့ဘူးနိုင်ချင်းနဲ့မရဘူးကျွန်တော်တို့ကိုကန်အဖွဲ့အတွေ့ပါဝါရှိပြီပါဝါရှိဘူးနော်အေဘောအေဘောပါဖွဲ့ဖြစ်ဖြစ်ဖြစ်မယုံရင်လိုက်စမ်းကြည့်လိုက်ဟာမြောင်းလိုက်မြောင်းလိုက်မြောင်းလိုက်ပါသွားလိုက်နော်ကဲပါလေမပူတူပါပြုံးလေတစ်ချက်တော့နောက်ထောင်ကြည့်ပါဦးဘဘကူဆိုနေပြီနော်ဒီမှာဘဘကူအချင်းငယ်ပြနေပြီနော်အလှပါမဟုတ်ဘူးရေလက်ရှိနိုင်ငံတော်ဝန်ကြီးချုပ်နဲ့နိုင်ငံရေးပါတီတွေရဲ့တွေ့ဆုံမှုကိုဘယ်လိုမြင်ပါလဲတဲ့အဲ့ဒါကိုပြပေးပါဟာမိုက်တယ်နော်ဟုတ်ကဲ့ပါအဲလက်ရှိနိုင်ငံတော်ဝန်ကြီးချုပ်နဲ့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံမှုတွေရှိတယ်ပေါ့နော်ဟုတ်ပါတယ်ပဲအမြင်နေမျိုးရှိတယ်ကောင်းပါတယ်နိုင်ငံရေးပါတီတွေနဲ့တွေ့တာကောင်းတယ်ပါတီဆိုစနစ်နဲ့သွားမယ်ဆိုရင်တပါတီချင်းစီကိုဟိုဆစ်ဆစ်ဖို့လိုတယ်တပါတီချင်းစီကနိုင်ငံရေးပါတီတစ်ခုချင်းစီကအရင်ပြောရဖို့လိုတယ်အဲ့ဒီတွေ့ဆုံမှုကကောင်းတယ်နော်မြစ်တူရဲ့သဘောအရတစ်ဖက်မှာအောင်ထုံးရင်တစ်ဖက်မှာကဘာပြိုတယ်။တစ်ဖက်မှာကဘာပြိုရင်တစ်ဖက်မှာတောင်ထုံးတယ်။ဒါမြင့်တဲ့သဘောတရား။နိုင်ငံရေးမှာလည်းဒီလိုပဲစစ်ဘောင်ကျဲလာတာနဲ့အမြနိုင်ငံရေးဘောင်ကကျင်းလာမယ်။နိုင်ငံရေးဘောင်ကျင်းလာနဲ့အမြစစ်ဘောင်ကကျဲလာမယ်။ဒါကြောင့်မလို့လက်ရှိမှာနိုင်ငံရေးဘောင်ကိုမစူးလို့လေ။စစ်ဘောင်ကိုကျင်းဖို့အတွက်ဆိုရင်နိုင်ငံရေးဘောင်ကျဲအောင်ချဲ့ဖို့လိုအပ်တယ်။ဒါကြောင့်မို့ရွေးကောက်ပွဲဆိုရင်နီလန်ကိုမဖြစ်မနေသွားဖို့လိုအပ်တယ်။ဒါကြောင့်လက်ရှိနိုင်ငံရေးပါတီတွေနဲ့နိုင်ငံရေးပါတီကောင်းဆောင်နေတဲ့နိုင်ငံတော်ဝန်ကြီးချုပ်တွေတွေ့ဆုံမှုကိုကျွန်တော်တို့ကတော့သဘောကျတယ်ကောင်းတယ်။သို့တော့လာပြီ။စပြီ။ဘောဟာနေပေါင်းအောင်အောက်ဟာလုံအောင်ဖုံးဆိုသလိုပဲ။ဖင်မနိုင်မင်းနေတော့ဘဲချင်းမစားနဲ့။ဟမ်။ပလိုင်းပေါက်နေလဲဖားမကောင်းနဲ့။လက်ရှိမှာကျွန်တော်တို့ပြည်သူတွေမျှော်လင့်တာကျွန်တော်တို့ပြည်သူတွေလိုချင်တာတရားဥပဒေစိုးမိုင်းနဲ့ဒီချိန်အေးချမ်းရေးဒီနေ့ချက်ပဲ။နိုင်ငံရေးပါတီတွေရွေးကောက်ပွဲတွေကျွန်တော်တို့စိတ်ဝင်စားသေးဘူးဒီချိန်မှာဒါတွေကောင်းနဲ့မထည့်ဘူး။ PR စနစ်တွေ FPTP တွေပြည်သူတွေစိတ်ဝင်စားမနေဘူး။ဒီလူတွေစိတ်ဝင်စားတာနိုင်ငံတော်ဒီအေဂျင့်ကြီးတရားဥပဒေစိုးမိုးရေးနဲ့ပြည်အောင်စုမပြုဘဲကျွန်တော်တို့ဒါပဲစိတ်ဝင်စားတယ်။ဒီစားပြီးသူတွေဒါပဲလိုအပ်တယ်။ဟုတ်လား။ဒါပဲလိုအပ်တယ်။ပလိုင်းပဲကောက်ပြီးတော့ရွေးကောက်ပွဲတွေလူကြားကောင်းအောင်လူထင်ကြီးအောင်ရွေးကောက်ပွဲဆိုတာကြီးကိုပြောနေမှာစားတရားဥပဒေစိုးမိုးအေဂျင့်အေဂျင့်အောင်အရင်လုပ်ပြီးပါ။ကျွန်တော်တို့ပြည်သူကဒါပဲမျှော်လင့်နေကျွန်တော်တို့ဒါပဲလူချင်တယ်။ကျွန်တော်တို့ဒီချိန်မှာရွေးကောက်ပွဲတွေစိတ်ဝင်စားဖို့ဒီချိန်မှာဘဲပါတီကိုမှလည်းကျွန်တော်တို့ကောင်းတယ်မှမရှိဘူး။ဘဲပါတီကမှလည်းကိုယ့်ရဲ့ပါတီဝင်တွေကိုနှုတ်ဆောင်မှချင်းကိုယ့်ရဲ့ဆောင်မှချင်းအောင်မရှိဘူး။ကျွန်တော်တို့ဘယ်ပါတီမှဝင်မထားဘူးတော့သို့တော့ကျွန်တော်တို့မျက်စိရှင်မှမြင်နေရတယ်အသက်ခံရတဲ့ပါတီမိသားစုတွေရှိတယ်ပါတီဝင်တွေရှိတယ်ဘယ်ပါတီကမှနှုတ်ဦးဆောင်ပါခြင်းကိုယ်ဦးဆောင်ပါခြင်းတော့မရှိဘူးပြည်သူတွေလည်းဒါကိုစိတ်ဝင်စားပါဘူးဟမ်ဒါကြောင့်မလို့နော်ဟိုစစ်ပောင်းချင်းမို့တဲ့နိုင်ငံပောင်းချက်တာတော့ချက်ပါသို့တော့တရားဥပဒေစိုးမိုးနေဒီငွေအေဂျင့်ကြီးအဓိကဖြစ်ပါတယ်ဖေမနိုင်ပဲနဲ့ပဲချင်းမှဖားပါနဲ့ပလိုင်းပောင်းနဲ့ဖားမကောက်ပါနဲ့ရောင်ရောင်လေးစီမီလူပါနဲ့ကျွန်တော်တို့လူအထင်ကြီးအောင်စိုးရကလူထင်ကြီးအောင်လုပ်မပြပါနဲ့
เนาะแล้วกูอ่ะไอ้ที่เมียโหดีโห MRD ไปโดจิไล่โหลရှင်บาเลยสอเฟคนิวเนาะโหตะผัดกตะผัดกอเฉิงเนี่ยดิญีตะเดนอม้าฤကိုวาระဖြတ်နေတာโหကိုယ့်ရဲ့အစိုးရကဘာလို့လဲဆိုတော့ဘယ်နေ့ဘယ်နေ့မှာဘာလို့လဲဒါဟာတရင်မသားဖြစ်ပါတယ်။မြောက်ဒီမှာကြည့်လိုက်လို့ရှိရင်လေသူများကဝါဒမှိုင်းဖြတ်နေတာဝါဒမှိုင်းတိုက်နေတာကိုမြောက်ဒီရော MRDB ရောဒါတရင်မဖြစ်ပါရဲ့တရင်မဖြစ်ကပဲဒါကိုပဲတုံ့ပြန်ပြီးတော့ဖြေရှင်းချက်ပေးနေတယ်ကိုကတရင်မအောင်မထုတ်လုံးနိုင်ဘူး။ဒါအစိုးရကလုံးမဟုတ်တရင်မတိုက်ဖြတ်ရေးဒီ fake news တောက်ဖြတ်ရေးဒီ lobby တွေရဲ့အလို့အစိုးရက lobby တွေကိုပတ်စံပေးပြီးခိုင်းလိုက် lobby တွေကသူ့လို့သူလောက်ကမယ်။အစိုးရဆိုတာဘယ်နေ့ဘယ်ချိန်မှာဘယ်ဖြစ်နေလဲဆိုတော့ပြည်သူတွေကိုအချိန်နဲ့တပြည့်စီတင်ပြဖို့လိုအပ်တယ်။ဟမ်အဲ့တော့ဘက်ကတော့အုံနေချင်းနဲ့အားနေမဲ့တော့စစ်တက်ကတော့ဘယ်နဲ့ရောက်ပေးသွားပါလေအားနေမှန်းနဲ့ဟုတ်တာတွေရောမဟုတ်တာတွေရောပိုလိုရှော့တွေရောတရင်မားတွေရောအဲ့ဒီလိုဝါရဖြန့်နေတဲ့အချိန်မှာကိုဘက်ကကြီးလိုက်တော့ဘိုးချုပ်စော်မဲလုံးဖြေသွားတယ်ဟုတ်ဟာဘယ်နဲ့ရောက်တည်သွားတဲ့ဘယ်နဲ့ရောက်တည်သွားပါလေဆိုပြီးတော့ဂုံဖော်ပြီးပြောနေကြမလို့ပါဘူးတဲ့သူတို့တည်တာသူတို့အသေးဆုံးဖြစ်ပါလိမ့်မယ်တဲ့သွားရောသွားရောအဲ့မှာလမ်းဆုံးတော့ဘက်ကဟုတ်တာတွေရောမဟုတ်တာတွေရောနော်ပုံနေရောပူရူရှော့ရောဗီဒီယိုဖိုင်နဲ့အက်ဒစ်တွေလုပ်ပြီးတော့နော်ဒီလိုရောက်တိုးတက်နေတဲ့ဤပညာခကြီးမှာအဲ့လိုမျိုးဝါဒဖြန့်နေတဲ့အချိန်မှာတရင်အမားကိုအချိန်နဲ့တပြေးညီဖြန့်နေတဲ့အချိန်မှာကျမတို့ရဲ့တရင်မှန်ပြန်ကြရေးကသူတို့တေးတာသူတို့အသေးဆုံးဖြစ်ပါလိမ့်မယ်ဒါကြီးကိုထုတ်ပြောနေစာမလို့ပါဘူးဆိုတော့ကျမတို့ပြည်သူတွေကြားချင်းနေတာအဲ့ဒါမျိုးမဟုတ်ဘူးလေနော်ညောင်ဒီတို့ MRDB တို့တမတော်တရင်မှန်ပြန်ကြရေးအလုပ်ကသူတို့တဖက်ကအကြမ်းဖက်အားပေးမီဒီယာတွေကဖြန့်ချိလိုက်တဲ့ဝါရမိုင်းတိုက်ပြီးတော့တရင်အမားတွေကဒါကြီးကတော့မှားနေပါတယ်ဒါကြီးကမှားနေပါဆိုဒိုင်းခံပြေရှင်းချက်ပေးနေရမှာမဟုတ်ဘူးအဲ့ဒါ lobby တွေလောက်ကမှာ lobby တွေကိုခိုင်းလိုက် lobby တွေကလည်း lobby လောက်ကိုပြီးသားတယ်ဟို estate ရဲ့ကဂါဇာစစ်ပွဲရဗီဒီယိုဖိုင်တွေဝါရမပဲလောက်ကိုင်းမှာအဘတို့ကစော်နေပါတယ်ဆိုပြီးတော့တရင်အမားတွေနဲ့ဝါရမိုင်းနေနဲ့ဟိုမျောလင်းချက်အမားတွေ Facebook တွေမျောလင်းချက်အမားတွေပေးပြီးတော့မဲ့တို့ lobby လောက်တွေလောက်ကြတယ်လူတွေကလည်းအဟုတ်ကြီးမကြီးထင်တာတော့ခုတော့လောက်ကိုင်းရမှာတိုက်ရပိုင်းနဲ့တော့ကြာသွားတယ်ဆိုတော့ lobby ရလည်းရှိသေးတယ်။နော်လောက်ကိုင်းကြရင်ခုံပနဲ့နဲ့လို့ပါလာရဲလို့လေဒါမျိုးတွေရှိတယ်။ဆိုတော့ကဒါအပြစ်မပြောဘူး lobby က lobby လို့လုံးမှာပဲ။ lobby လို့ဖို့ဆိုတာစားတတ်ဖို့မလိုဘူး။နိုင်ငံရေးနားလည်ဖို့မလိုဘူး။စောက်ခွက်ပြောင်းတတ်ဖို့လိုတယ်။စောက်ရှက်မရှိရင်ရတယ်။ဆိုတော့ကဒီတရင်မတိုက်ဖြတ်ရေးဒီအစိုးရက lobby ကိုခိုင်းရမယ်။အစိုးရတိုင်းမှာ lobby ရှိရတာလက်ခံပေးလို့ရတယ်။ဒါ lobby တွေရဲ့လို့အစိုးရရဲ့အလုပ်ကြီးမယ်ဒီဘယ်နေရာမှာဘာဖြစ်နေလဲဆိုတော့အချိန်နဲ့တပြေးညီပြည်သူကိုအသိပေးဖို့လိုရတယ်။ဒါမှကျမတို့ပြည်သူတွေကထိရောက်ထဲမှာမဖြစ်မှာဒါမှကျမတို့ပြည်သူကစိတ်တက်မကြမှာအော်ဒီလိုရှိပါလားဆိုတော့ကျမတို့ကသိရမှာအခုတော့ဝေဝါဝါနဲ့တဖက်ကတည်င်းမားကြီးဝါရမိုင်းနေပဲတိုက်လာတဲ့အခါကျတော့ပြည်သူတွေကထိရောက်ထဲမှာဖြစ်ပြီးစိတ်တက်တွေကြနေကြတယ်စိတ်ဆင်းတွေရဲနေကြတယ်အဲ့ဒါတွေကိုပြန်ပြီးစိတ်တက်ခွန်အားပေးဖို့တက်ဆိုရင်တက်မလို့တည်င်းမဲ့ပြန်ကြရေးအဖွဲ့ဒီတည်င်းမှန်နေကိုအချိန်နဲ့တပြေးညီပြည်သူကိုအသိပေးဖို့လိုရပါတယ်အခုတော့မြေပြင်မှာမကဝေဟင်မှာပါဟောအွန်လိုင်းတိုက်ပွဲမှာဟောတက်မလို့ဘက်ကရှုံးနေတယ်အေးယောအေးယောဇိုမီလင်ကတော့တွားပြီဇိုမီလင်ကတော့ရှုပ်ရှက်ကွေးပြီဟမ်မပူတူချေယူပါပဲလို့နော်မပူတူမပူတူကမိုက်တယ်မစိုးဘူးဇောမတော့မိုက်တယ်မိုက်ချစ်တာတော့မဟုတ်ဘူးနော်မိုက်တယ်လို့ဟုတ်ကဲ့ပါတကယ်ချင်းတော့ကျမကြီးဖြူစက်ကြပါဒီနေ့တော့ဒီလောက်ပါပဲနော်ချေယူများချစ်တင်ပါတယ်လို့